Jemaru mnyama amyo tami ri ha sophie re atai twa tabawa taya ko be yong chi a tha kae ja bare. Anan no nya le asi ga yi a chang ni mae ait twi ko phe sha bi atai sophie la ba bo pyu lut pi ba le ni. Lu yae mu ne thong nan cha mae khan tha ya da jao mandale lu nge tin nan chang ko yauk la de lu nge de u yom mae swae dan ya ri ne te song twa kae de twa mi ba ri ga taya myat da mu ko ya lo ni ja bare.လုံခဲ့တဲ့နှစ်နှစ်အသက်16နှစ်အရွယ်မှာလူရဲမှုနဲ့တရားဆွဲခံခဲ့ရတဲ့မောင်ပြေဖြိုးမော်ဟာပြီးခဲ့တဲ့ဇူလိုင်26ရက်နေ့ကမန္တလေးလူငယ်တင်နှန်းကျောင်းကိုရောက်ရှိလာပြီး9ရက်အကြာဇူလိုင်31ရက်နေ့မှာတည်ဆုံသွားခဲ့တာဖြစ်ပါတယ်ဒီလိုနှစ်အုံနေမှာလဲရဲမဲဒီညကွင်းဆိုအဲ့လိုမှာထိုးကြိတ်ထားတာကြီးတွေကိုညူမဲနေတာပေါ့အဲ့လိုမျိုးဒီဘိုင်းမှာလဲချိုးရတာဒီခေါင်းကတော့သူတို့ခွဲစိတ်တာလို့ပြောတာပေါ့နော်ခြေထောက်တွေပါတွေကတော့လှမ်းမကြည့်ရလို့မကြည့်ခဲ့ရအောင်အောက်ပိုင်းကိုတော့လှမ်းဝဲမပေးလို့နာရီကိုအိမ်ပြန်တည်ခွင့်မရခဲ့ပဲမန္တလေးကရင်ခွဲရုံမှာပြုတ်လို့တဲ့အချိန်မှာမိသားစုကကြီးခွင့်ရချိန်မှာမှတည်ဆုံသူရဲ့မျက်နှာမှာညိုမဲဒဏ်ရာတွေကိုတွေ့ရှိခဲ့တာဖြစ်ပါတယ်အခုဖြစ်စဉ်ကိုလူငယ်တင်တန်းကျောင်းကျောင်းဦးဖြစ်သူဥနေအောင်ကျော်ကိုတွေ့ခွင့်မရပဲဖုံးပြင်ဆက်သွယ်ရမှာအမှုမှန်ပေါ်ပေါက်ဖို့အတွက်ရက်တက်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ပြောဆိုပါတယ်ကျွန်တော်တို့လူကြီးတွေကိစ္စနဲ့ပတ်သက်ပြီးတော့ဘာလို့မှမမရှင်းမှန်းနေဆိုပြီးတော့ကျွန်တော်တို့ရောက်ထားပါတယ်အကိုတရားမလို့ကျွန်တော်တို့အကိုအကျမ်းကြီးဆောက်ကမိဘနဲ့ကျွန်တော်နေအားလုံးအဆင်ပြေသွားပြီဆိုတာလေးကိုပြောပြတာပါအကိုနော်ဟိုမိဘလည်းဒီနေ့မနေ့ပဲအဆန်းကျွန်တော်ကြောင့်ကျွန်တော်ခေါ်ပြီးတော့ CCTV ပြပြီးတော့ရှေ့မှာကိုယ်ကိုရှေ့ပြလိုက်ပါပြီမိဘတွေနေသေးရလဲလုံးဝကျင်းနေသွားပါပြီအကိုကိုဒါမှမနေ့ရက်စကန်ဒါတင်မှုတင်ခင်ဖွင့်ပြီးတော့စစ်နေပါတယ်အကိုရဲ့နော်ဒါပေမဲ့တင်းနှန်းကျောင်းတာဝန်ခံတွေကမောင်ပြေဖြိုးမောင်ပါဝင်ထိမ့်သိမ့်ခံရတဲ့ကျောင်းသား9ယောက်ထွက်ပြေးခဲ့တာဖြစ်ပြီးထွက်ပြေးစဉ်မှာပြေဖြိုးမောင်ဟာချောင်းတစ်ခုထဲမှာရင်ငုတ်ပြီးပုန်းနေခဲ့ရမှာရင်နစ်ပြီးတည်ဆုံသွားခဲ့တာဖြစ်ကြောင်းမိသားစုကအကြောင်းကြားခဲ့တယ်လို့သိရပါဗျ။ဟုတ် CCTV နဲ့မှာကြည့်ရတဲ့ခါကျတော့သူတို့ပြောတယ်လို့ကလေးတွေကပြေးတယ်ဆိုတော့အာဖွင့်ပြတာအဲဒီကလေးပထမ2ယောက်တွဲကပြေးတယ်ဘလူရယ်လို့တော့ဟိုအဝေးဆောင်မမြင်အောင်လေ2ယောက်ကပြေးတော့နောက်ကတွေကလိုက်ပြေးတာတော့မြင်လိုက်တယ်အဲသူတို့9ယောက်ပြေးတယ်ဆိုတာလေကိုမတူးပေါ့နော်အဲသူတို့ရှေ့ကပြေးတော့သူနောက်ကကလေးတွေလည်းပြေးနောက်ကဟာတွေလည်းအိုးဆိုပြေးကြတာပေါ့အဲပြီးတော့နောက်ကြတော့၄ယောက်ကိုတစ်ခါခေါ်တွဲခေါ်ခဲ့တယ်။တမသားနောက်ဖေးဆိုခေါ်လာပြီးတော့ခါကြတော့သူတို့ခါလေးကိုကုန်းနေအောင်နှိမ်ပြီးခေါ်လာတယ်။ခေါ်လာပြီးတော့အဲအကြောင်းအပ်တဲ့အဆောင်လေးရှိလေရောက်ရောအထဲမှာရှိတဲ့အကြောင်းသားတွေကပြေးလာပြီးတော့ထိုးကြတာပဲ။ဝိုင်းထိုးကြတာပေါ့နော်။အဲ့လိုအဲ့နေရာပဲမြင်ရတယ်။လူတော်ကလေးရတဲ့ထွက်ပြေးတယ်တဲ့ရေထဲမှာအဲ့လိုပဲတဲ့ဒီမှာတဲ့သူတို့ပုံတဲ့နေရာဆိုရိုက်ဓာတ်ပုံပြတယ်။ဓာတ်ပုံပြတော့ကိုကလေးပုံကပါမလာဘူးလေ။ပါမလာတဲ့ခါကျတော့အဲ့ဒီဟော့တော့လို့ကလေးပုံကကြပါလုံးမပါတော့လို့ကလေးကလည်းမပါဘူးဒီမြောင်းကြီးပဲခြိတယ်ပေါ့ကျမကိုပြောတော့လေဒီရေထဲကိုခုန်ချလို့ငုတ်ပြီးတော့မှမိုးလို့မနေနိုင်မှထွက်လာတယ်ပြောတော့ဒီချောင်းလေးကဟိုငုတ်เสียတော့မလို့ဘူးပေါ့နော်ငုတ်လို့မရတဲ့နေရာပဲဆိုရင်ကလေးတရားမတင်ကတော့ချောင်းကိုတွားကြည့်တော့ရေကဒူးလောက်ရှိတယ်တဲ့လက်တလုံးမှာတော့အဲ့ဒီတည်ဆုံးမှုဟာဓမ္မရာတိုင်းတည်ဆုံးတာဟုတ်မဟုတ်စစ်ဆေးနိုင်မှုချဲရဲတာဇံမြို့နယ်အတွင်းကအမတ်နှစ်နေမြေရဲစခန်းမှာတေမှုတေကင်းဖွင့်စစ်ဆေးနေတယ်လို့သိရပါတယ်ခင်ဗျာ။